ตุ้มบ้าติชิพยาโหผู้ใต้ปันเซนบาเลยพยาสุตองพยาตะโกดออนันตาบ้องดอนันตามิตรดออนันตาเนาะปี้ส่งดอมูดิตัตตอทินชาชิดอมูดอติตาบ้าจนเนจนมามาเลลาตุอุสุณอุสุชิบาเลยติมารุก็เลยอมาสีกาไปตื่นอยู่ชินเนมาก็เลยเห็นต่อเรลุหมูดอบลูกุญญาไม่มีติ ကျွန်တော်တို့ခြေစုပ်ပြီးတခုခုတော့ညှောက်ဝေပြပါမယ်အရင်ကကျမတို့မိသားစုဟာဘယ်ချမ်းသာတဲ့စီးပွားရေးလုပ်ငန်းပိုင်ခင်တွေဖြစ်ခဲ့တယ်အထေရှုပ်ဆက်ရုံတွေလည်းအများကြီးပိုင်ခဲ့တယ်တနေ့တော့ကျမတို့အိမ်မီးလောင်လို့ရှစ်သမျှအကုန်ဆုံးချုံခဲ့ရတယ် အင်ကိုထိန်းသိမ်းဖို့ဆိုတာဖြစ်နိုင်တဲ့အတွက်အင်ငါးနေဖို့ဆုံးဖြတ်ခဲ့ကြတယ်။ကျမတက်နိုင်သမျှမီယိုးဖလာယုံကြည်မှုနဲ့သက်ရှမ်းတာမှုကိုရှာဖို့ကြိုးစားခဲ့တယ်။ကျမရဲ့မိသားစုတွေကတော့သူတို့ရဲ့သက်ရှမ်းတာမှုကိုတခြားနည်းလမ်းတွေနဲ့ခြားကြတယ်။ ငလာပါဟုတ်ငလာပါအော်ကျမရဲ့အင်းနီနာရှင်စီစီကအရန်ကျင်နာပြီးဟောရွေတယ်သူစကားတွေကစိတ်ဝင်စားစရာအရန်ကောင်းတယ်အေးပါခံစားနေရလဲအင်းမြင်လာနေရနော်ဖတ်နေရပါဖြစ်နေပါလေအေးမိသားစုအကြောင်းတွေစီပွားရေးအကြောင်းတွေဒီလီတော့အဲ့ဒါတွေစဉ်းစားပြီးတော့စိတ်ညစ်နေရတာပေါ့ဟုတ်လား အဲ့ဒီစိတ်မညစ်နဲ့နော်ဟိုယေရှုခရစ်တော်ဟာလေအကြောင်းကိုမင်္ဂလာသတင်းအကြောင်းကိုအေးအေးဟိုလေဆရာပြောပြမယ်နော်အဲ့ဆိုလို့ရှိရင်လေယေရှုခရစ်တော်ဟာလေအေးဟိုကယ်တင်နိုင်မယ်နော်ကယ်တင်ပြီးလို့ရှိရင်နိဗ္ဗာန်ရွှေပြီးလို့လေအေးရောက်ပါလိမ့်မယ်ဘာမှစိတ်မပူနဲ့စိတ်တော့ဟာလေယေရှုရဲ့တပည့်ဖြစ်တာကိုသိရတဲ့အတွက်ကျမအဲ့ဒီအကြောင်းကိုအရန်သိရှင်ခဲ့တယ်ခရစ်တော်မှာတ
ဘုရားဘာသာနည်းရဘလို့မှမဖြစ်နိုင်ဘူးလေစစီကကျမကိုစွတ်တောင်းဝိုင်းတွေကိုဖက်ခေါ်ခဲ့တယ်ကျွန်တော်ဒီအမှားကျန်းစာတွေကပုံမြင်လေးတစ်ခုကိုပြောပြခြင်းပဲပုံမြင်တဲ့ဟာခရစ်တော်ဟာကြွလာတဲ့အခါလူလူပိဋကတ်ကြီးကသူ့နောက်မှာငါးထောင်လောက်ပါလာငါးထောင်လောက်ပါလာတဲ့အခါကျတော့ခရစ်တော်ကကြီးလိုက်တဲ့အခါကျတော့ဒီလူလူပိဋကတ်ကြီးငါးထောင်လောက်သူဘာမှကြွေးစရာမရှိ ကျွေးစရာမရှိတဲ့အခါမှာအဲ့ဒီမှာခလေးတယောက်ကပေါင်မုံ၅လုံးနဲ့ငါးနှစ်ကောင်ယူလာတယ်ခရစ်တော်လာပေးတယ်ပေးလာတဲ့အခါကျတော့ဒီလူလူပိဋကတ်ကြီးကိုဒီ၅ထောင်လောက်ကိုဘယ်လိုမှသူကျွေးလို့မရဘူးအဲ့ဒါခရစ်တော်ကဘုရားသခင်ကိုဆုတောင်းလိုက်တယ်ဘုရားသခင်ကိုဆုတောင်းလိုက်တဲ့အခါကျတော့ပေါင်မုံတွေဒီ၅တွေကအများကြီးဖြစ်လာတယ်ဖြစ်လာတဲ့အခါကျတော့လူလူပိဋကတ်ကြီး၅ထောင်အကုန်လုံးကျွေ
ဆက်နေတောင်းတော့ကြတယ်အဲ့ဒါနဲ့အားလုံးလူလူပေးရတဲ့အပြင်ငါတော့ကခရစ်တော်ရဲ့တကူတော်ကြောင့်အားလုံးသူတို့အံ့ဩချီးမွမ်းသွားကြခုနကျွန်တော်ပြောခဲ့တဲ့ပုံစံတွေအရလို့ကျွန်တော်တို့လက်တွေ့ဘယ်လိုအသုံးချကြမလဲဒီပုံမင်းထဲမှာခရစ်တော်ရဲ့တကူတော်အားဟုတ်ကောင်းနေဟုတ်ကောင်းလို့ကျွန်တော်တို့လည်းဒီလိုဆက်ပြီးတော့စီစဉ်ရဲ့ပုံစံတွေကိုလူဖို့စဉ်းစားပေးရပါ Kalau dia ramai, oh tu sama
ปามงารงเนี่ยนี่งาหนังกลางมาปีกันเยอะพอเนาะแล้วสุดท้ายจะมารู้เลยกูจะมารู้ปามวินจีนี่มองบอกเลยชี้จ้าระพอเนาะเสียตาลีไม่ชี้ทุกข์ใครอย่างนี้เลยดูดิวแต่มาจ้างสาเนี่ยแต่จะมารู้คลีรู้เลยพอเนาะคลีหลังลงไหนนี่แบบจะมารู้เลยชี้ยาลีดิววิ่งห้าปีพอเนาะตุลูดูด้านเตียงพอเตียงมาเข้ามาเตียงมาเข้ามาจะมาโอ้เลยคุณอาดีจังสาโอ้สวยนุ่ยพี่วิศวะเลยจะมาคุณคุณหลุดดูเรื่องส่งน้องปอเลยจะมาคุณพี่วิศมาเลยมาเลยสวัสดีจะมาพี่มาเลยมีตัวมีเตียงมาเลยอยากจะส่งตัวเลยอยากจะส่งตัวเราตุ้มตาลี่เตียงจังแค่จะมาเราไปรู้จักนายจามเลยบ่เนาะจะมาดูเนี่ยเดี๋ยวพระสันนิบาตดูว่าอ๋อเฮ้ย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 เ
Sisi go, cuma ga pasang pesan masih buru pihoke de. Sisi ga cuma u, papi pipi lulu yare lu apa ke de. ใช่ไหมมาใช่ไหมมาจริงๆเนี่ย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 มาจริงๆเนี่
ကျမလည်းခုပေါ်တော့အလူပစ္စည်းတွေကိုလက်ခံရရှိလို့အားလုံးကိုကျေးဇူးတင်ပါတယ်။အဲအဲ့ဆိုရင်ကျမဖះကိုလို့ချီးမွမ်းပေးမယ်နော်အားလုံးကိုကိုးစားကျမချီးမွမ်းပေးပါမယ်ဖះကိုအာယုံပြုထားပေးပါဆုတောင်းပေးပါမယ်။ ဘုန်းတော်အနန္ဒတကောတော်အနန္ဒမြတ်တော်အနန္ဒနဲ့ပြည့်စုံတော်မူသောအဖဖះအဖဖះဤသားတော်ခရစ်တော်ယေရှုသခင်ကိုဤသမင်းတော်သည်အသားတော်ဖြစ်တတိယတိအထိမ့်မှတ်နဲ့ဂတိတ္တစာစားပွဲကိုစားကြမယ်အတူတကွစားကြပါမယ်။ ဖာပြာဤသားတော်ယေရှုခရစ်တော်ဟုတတိယတိအထိမ့်မှဖြစ်ဤအချိုရည်တိသွေးတော်ဖြစ်ဂတိတ္တစာပြုစားသုံးပါသောက်သုံးကြပါဘုရားဒီကံပြတ်ပါဘုရားတို့ကတော့တိစ္ဆာအစားပွဲအားလုံးအတူတကွစားသုံးကြပါစားသုံးကြပါ ਉਹਨਾਂ ਨਾਲ ਨਾਲ ਉਹ
ဖေယားအဖဖေယားဤဘုံတော်အားသားတော်ရှိတယ်မှာတဆင်စုမကံကံပါတယ်အဖဖေယားဤဂရိတိသာသာတုံဂရိတိတာပြုစားဝဲကိုစားတုံးခွင့်ရတဲ့အတွက်အဖဖေယားဤဘုံကြီးစုတော်ရှင်မွန်ပါတယ်အာသာသာခရစ်တော်နောက်လိုက်တွေကတယောက်နဲ့တယောက်တောင်မကအင်းနီးနာရှင်တွေကိုလေဂရုစိုက်တာ ਉਹ ကျမနှစ်သက်တယ်သူတို့လေကျမကိုနည်းနည်းထွေးထွေးကြိုဆိုတယ်ဘယ်သူ့ကိုဖြစ်ဖြစ်ကြိုဆိုတယ် ကျမရဲ့ယောက်ျားခမညာနေတိုင်းအလုပ်လုပ်ရတယ်စီးပွားရေးတွေဆုံးဖြုံတော့အရန်စိတ်သက်ကြသွားတယ်သူစိတ်သက်တာဖို့အရက်တောက်တယ်ဒါပေမဲ့ဒီလိုတောက်တော့ပိုပြီးစိတ်ညစ်ရတယ်ပူဆိုးတယ်သူကံမကောင်းလို့ကံကောင်းဖို့ဘယ်လိုလုပ်ရမလဲဆိုပြီးတော့သူကြိုးစားတယ် จม้าตาก็เลยอปองตีม้าล่ะเลยอเปียวอป้าไล่ซะจาบีตูรู้ว่าจม้าตาโอ้ผัดฉิจาเลยตะญะมาတော့ยกถุฤดูโกท้ายชิโคณีดาม้าเลยลูกติไล่ยาเลย ယေရှုဆိုတာလူတွေလှုပ်ထားတဲ့အရာပဲဖြစ်တယ်။အသက်နဲ့တကူးမရှိဘူး။ဒါပေမဲ့ယေရှုခရစ်တော်ကအသက်ရှင်တော်မူပြီးတော့ကျမတို့နဲ့အတူရှိနေတယ်။ဘုံတကူတော်လည်းကြီးမားတယ်။ယေရှုခရစ်တော်ရဲ့တပည့်တွေဟာဖခင်ကိုအယဉ်ကျေးညွကြတယ်။တယောက်ကိုတယောက်လည်းမေတ္တာထားကြတယ်။ဒီနေ့ ငွန်းတာကျေးစကားပြောကြရှိသည်လားအခုဓမ္မဒီယေရှုခရစ်တော်ရဲ့တရားတော်တွေကိုဟိုလေးလာဖတ်ချူရဲနောက်ပြီးတော့နားထောင်ရတယ်အဲ့ဒီအတွက်ကျွန်မဒီပုထုရှင်လူသားတွေနိမ့်မဲ့လမ်းကိုဖော်ပြရတဲ့ကျွန်မအရင်ကြိုက်တယ်အဲ့ဒါကြောင့်ကျွန်မယေရှုခရစ်တော်ရဲ့နောက်ကိုလိုက်တော်မူကျွန်မယေနိမ့်မဲ့လာခံခြင်းပဲကျွန်မယေရှုရဲ့ကေတင်ချင်းတရားကိုယုံကြည်တယ်ပုထုရှင်တွေနောင်တတန်တွေကရပြီ ဖျားဖက်လေရင်ကိုတော်ကနိုင်မယ်ဆွေမျိုးတော်ကိုပို့ပေးမည်လို့ဆက်ချယုံကြည်လာတယ်။ညာမြတ်တော်ဗျာ။သုံးပါးတစုဖျားကိုပို့ပေးကူဆောင်ပါတယ်။ကျွန်တော်တို့မှာဖျားသခင်တပါးတဲ့ယုံကြည်ချက်တစ်ခုတဲ့ယင်းနှိမ့်မင်္ဂလာတစ်ခုတဲ့တာရှိပါတယ်။အားလုံးအပေါ်မှာအခုလို ကောင်းနေကောင်းနေဒီသားလေးနည်းနည်းတော့ဆွဲလို့အဲတော်လိုက်တာသမီးလေးကတော်လိုက်တာကျေးဇူးတင်ပါတယ်ဟုတ်ကဲ့ပြီးနော်ကျေးဇူးတင်ပါတယ် လူတယောက်ကနေခဲ့တယ်ဘုရားသခင်ရဲ့ပြင့်ကြံတော်မှာဘယ်အရာဟာအရေးကြီးဆုံးလဲကိုရောကပြောတယ်မင်းတို့ရဲ့အသင်းနှလုံးဝိညာဉ်စိတ်ဓာတ်စွမ်းအားတွေနဲ့ဘုရားသခင်ကိုကြည်ညိုသလားပွားရမယ်ဒုတိယအရေးကြီးဆုံးအချက်ကတော့မိမိကိုယ်ကိုရှိတယ်လို့သူတပါးကိုရှိပါ
di shetwe ga chotin namai ho tu re chan sa the ma adika shetwe phit de paw myin le ko yo ya me yesu khrist do khe rong ga ju upare so da shi ga de a ji shi do tu ko ma te mi chin ghe ne thu tat do taya upare so shi ga de ta ni do kha ma ko len la ma hou do ta cha len yau ja ne phao jan ni do a myo thami ti yau ko yesu khrist do ba lo song phai che Chamalelu, Yesu Khristo than kho la ge de. Yesu Khristo ga lu thu pyaitet dwe ko pyo de. Min do ha takha ma apit du chein ma lu phu de lu ga di myo thami ko ge ne pat tet lai da. Yesu Khristo ga takha ma apit du chein ma lu khe bu. A lo a di myo thami ko min ko nga apit ka khun lai me. Min naw be do ma di lu ko sat ma lu ba ne lu du pyo lai de. Yeshu, the Yadu, Jama, Lina, Lade, a car. Jama Yajau, Jama, Quinette, Mida, the Yadi, Tada Lade. Jama Yajane, Taga, Jama, Gong Gong, Pioni, Dwarao, the deep Bumi Jade. Bajone, Jama, Singo, Kidolo, and Mida Tassine. Sisiga, Jamao, Quito, John Blue, Pio Amle, then be kidded. Buddha taya rwe ne nain ban chwe myo do yau pho blaw khak khe chang le chin pya khe de naw do ma khwet do ga nain ban chwe myo do yau aw kho do nai le so le tadin go le hmyaw wi khe de si si me pyo mu le no ha khrit do ha ma chan ma tu de go chan ma ga ku ta pe nai le lo me pyo de no ai do nga tamii le go ye yoga pyaw kin aw กูตาไปไหนอ่ะบ่กูตาไปแม่เลยอ่าที่ยังตะมีเลี้ยวตั้วขอไล่ป่าจะมาสุตางไปแล้วกูตาไปแม่เนาะคริตตอบ้ามาโหเลยอีเมลจิไม่มีอ่ะตาไม่อ่ะเรากูพาไปไอ้มิตรอพี่ลิ้นหยองมาเปตนาอหมูบ่าคริตตอมาตะสิตั้วขาบาดิพาไปอ่ะ ဟုတ်ကြပါဦးကြာကြာမိလားမိလားအာဘုရားလမ်းစဉ်နဲ့နိဗ္ဗာန်ရောက်ဖို့ဆိုတာအမားတို့ညီမလေးတို့ပုထုဇဉ်ကြီးမလုံနိုင်ဘူးအဲ့တော့နိဗ္ဗာန်ရောက်ဖို့အတွက်ကိုအာရိယသူတော်ရှင်ဖြစ်အောင်မဉဏ်ပုံဉဏ်ရအောင်ဝိပဿနာထိုင်ရမယ်အဲ့ဒါကိုမလုံနိုင်တဲ့အတွက်အမားတို့ညီမလေးတို့ကပုထုဇဉ်အနေနဲ့နိဗ္ဗာန်ရောက်ဖို့လမ်းကိုခြောက်ဖွေရမယ် ဖယားရှင်ရဲ့ကေတင်ရှင်တရားကိုယေရှုခရစ်တော်ကသူ့အသက်ကိုဇီဝိတဒါနာပြုပြီးတော့မှပြသွားတယ်။တောင်းရမြောက်တင်းထဲမှာဖယားရှင်ကေတဲ့အတွက်သူအသက်ပြန်ရှင်လာတယ်။အဲ့ဒါကိုလူတွေကကြည့်ပြီးတော့မှအော်ငါတို့ပုစုရှင်တွေဟာဖယားမကေမရဘူးဆိုရဲနောက်သားတွေရသွားပြီးတော့မှကေတင်ရှင်တရားကိုသူတို့သိသွားကြတယ်။အခုသားတို့တမီးတို့ညီမတို့ဟာ ဘုရားတရားရဲ့ကေတင်ရှင်တရားနဲ့နောင်တတရားကိုလည်းသိပြီယေရှုခရစ်တော်ရဲ့နောင်တတရားနဲ့ကေတင်ရှင်တရားကိုလည်းသိပြီအဲ့တော့အဝါရောင်စာအုပ်မှာပါတဲ့ဖခင်မိတ္တာတို့အကြောင်းကိုလည်းသိပြီဆိုတော့နော်ကိုတို့ဖခင်သာသမိတွေဘယ်လိုပြုမှုနေထိုင်ရမလဲဆိုတာကိုလည်းသိပြီဆိုတဲ့အတွက်ကိုတို့ဟာလူတွေရဲ့စတန်ဒမုန်နာဖြစ်အောင်နေထိုင်ဖို့အတွက်အရေးကြီးရေနော် ထရားကိုဆူတောင်းလိုက်တာပေါ့နော်ဆူတောင်းပြီးတော့မှလူတွေကိုဝေပေးလိုက်လို့ဆိုလူငါထောင်အဝအလင်စားပြီးတော့မှစားလို့အကျန်အကျင်းတွေကခွေးတော့နန္ဒာရပါပြီလားရပါပြီတချို့လူတွေကကျမလောက်တာမကြိုက်ဘူးအဲ့ဒါကျမအတွက်အရန်ခက်ခဲတယ်ကျမယောက်ျားကို လူတွေကကျမအကြောင်းမေးတဲ့အခါသူမကြိုက်ဘူးအေးနေအခုလုံနေတဲ့ဟာတွေရတန်ကရိုက်လိုက်တော့နေငါ့ကိုတက်တက်သူများတွေချင်းမှာအချက်ခွင်းနေတယ်ကိုမင်းခန့်ရှင်တော်ခက်ခဲမင်းသိပါတယ်တောင်းပန်ပါတယ်ရှင်အရှင်ပြောင်ကျမဘယ်လိုလုပ်ပေးအောင်လဲနေခဲတော်အကြောင်းမျိုးရိုက်လိုက်တော့အဲ့တော့မလုပ်ပြရစင်နဲ့တောင်းပန်ပါတယ်နင်းပြန်လာခဲ့
ဒီဘရင်မြင့်ကြီးကဟာရောဘရင်မြင့်ကြီးဖြစ်တယ်သူကခေါင်းခင်မှာကြီးထွန်းလင်းတောက်ပနေရဟုတ်အရင်သူဆန်းတာပဲဒါပါနမိတ်လက္ခဏာလဲဆိုပြီးတော့မှသူ့ရဲ့ပညာရှိတွေကိုမေးလိုက်တဲ့အခါသူ့ရဲ့ပညာရှိတွေကဒီကြီးရဲ့နမိတ်လက္ခဏာကယူရလူမျိုးတွေရဲ့ဘရင်ပေါ်ထွန်းလာတယ်ဆိုတော့နမိတ်လက္ခဏာဖြစ်တယ်လို့သူတို့ကပြောကြတယ် มาเตียหอบอ่ะหมอบตูไม่ไปแล้วจนเราสู้ลูกอ่ะลูกฤดูไล่สู่พี่တော့ณชิ้นเมงคลาพระเจ้ามาไม่ลุบเว้นเนี่ยบตูไม่เนี่ยหลุดตาเยชูคริสต์อมิเนี่ยดิก้าวน่ะบ่ถูกต้องบ่มันเนี่ยฮะเยชูคริสต์อ่ะเปาะเคยดิลูกฤดู พระพยาต้าหล่อเยชูญาณลิ้นเนาะพระต้องมาตะสุพระเนี่ยยินนี้มิงลาไปอ่ะมั้ยงาตินไปเข้ตะลูตะชาลูก็เลยตินไปอ่ะมั้ยลูเปาะเข้ดิมาอีจนเราย้ายตัวให้คว้นหลบอ่ะมาจันตาจ้องตับไปมาเปาะล่ะโกก้าวมาเลยมาดิป่าก้าวมาสู้หลบอ่ะเปตูก็มางาโกอะดิลูไม่เมฆิผู้กูตูมันตะลาลูจม้าต้วยเลยพี่รอจม้ามาตั้วตะลาลู ด้วยมีเลยนี่ตะดิถาเมนเลิกยกก็ไม่จ่ายยัดดูเลยสิโอเคตะดิถามาเมนเอาดีโลโลดีเด้จม้าเยอินปั่นเชิงกาอินลาขะโหนะชะโปตองน่ะเลยบ้าจังเลยสรุป จม่าเยชูคริสต์ต่อนอกไล่ตาไม่ไฉ่ลุถิ่นเลยช่วยดิท่านจม่ามีดาสิริด้วยอะยังสู้อย่างนี้มาลุกขึ้นได้มานี่บีดาลุ ตันเที่ยววนละเดจม่าสมตองนั่นเก๋ตูม่าโหอกุโลตุ่ยเนียะเดยาริโหอูลิใส่ไม่กล้ามาอูตูม่า ชื่อเสร็จบาลุตื่นเลยลุตื่นเลยจม้าไม่ติดอกกูชินโนนอกตะยอกกูชาไล่ดอกจม้าดีลุกกูซ้ําไม่ลุกไหนดอกกูง่อซ่าไหนดอกกูอ่าเมนเปลุลุแหละพระยาทะคินก็เมนโหเปลุเมนแหละจม้าพระยาเยตะมิ้นผิดเดเยชูคริสต์ดอนอกไล่ผิดเดเมนเองโหเปลี่ยนมีเมสินซาจิบาโหเมนเองอ่ะวุฒุฤดีโหแหละเมนซ่นลุกไล่บาโบเบบีอ่ะอย่าฤดีอาล้องโหแหละ ခွင့်လို့ကိုဆူတောင်းလိုက်ပါငါကရှိတဲ့ဖျားသားသမီးဖြစ်တယ်နင်းတို့ဘာပြောပြောငါဘာမှကူးမဆိုင်ဘူးငါစီလာတဲ့ဝိညာဉ်ဆိုးတွေနဲ့မကောင်းဆိုးွားတွေကိုယေရှုခရစ်တော်နာမ၌မောင်းထုတ်ပြလိုက်မယ်နောက်ဘယ်တော့မှမလာနဲ့အမေပါတွေဖြစ်နေတာလေ တော်ကြီးဘုရားမင်းခင်ရဲ့ဝေဒနာတွေအဖြာနာတွေကိုယေရှုခရစ်တော်နာမနဲ့ဘုရားကိုယေရှုခရစ်တော်နာမနဲ့ပျောက်ခင်းစေတော်မူပါယေရှုခရစ်တော်နာမနဲ့ပျောက်ခင်းစေတော်မူပါညီတို့နဲ့ရောဘာဖြစ်နေကြတာလဲဘာလုပ်နေကြတာလဲလအနည်းငယ်ကြတော့ကျမတို့မိသားစုခရစ်တော်နောက်လိုက်ဖို့ဆုံးဖြတ်ဖြစ်ကြတယ် จมารุมาพระชิโกไว้เนี่ยตุบวาละเดตะชาหลูฤเลซ้าไปลุเตหลูฤปู่ม้าลาจาเดยงจีบายงจีบา
shin go yong chi java. Akuwa akuwa, ya shin go aku java. Yong chi ya yong chi va, ya shin go yong chi java. Akuwa akuwa, ya shin go aku java. ကျွန်တော်ကောက်တဲ့ပုံပြန်ပဲကျေးဇူးတင်ပါတယ်။ဒါပေမဲ့အိမ်အသင်းတော်တွေများလာတော့ပြဿနာတွေဖြစ်သေးလား။အမေရန်တော့မလုံနိုင်ဘူးလေ။ဘာသာရေးဖိနှိပ်ခံရတာတွေကတွေ့ကြုံပေါ့။ယေရှုကပြောခဲ့ရဲ့အနစ်နာခံပြီးမှန်သောဖက်ကခိုင်မာစွာယက်တည်တော်သူတည်ကင်တီရှင်းခံရမယ်။နိုင်ငံချွေမျိုးတော်ဟာသူတို့အတွက်ပေးလေ။ကျွန်မအချင်းချင်းပြေးရှင်လာတော့ယေရှုခရစ်တော်ကိုနားခံပါ။